တက္ကသိုလ်ကဆက်နေသေးတာနော်။အဲတိန်းတယ်လို့ပြောလိုက်။စကိုင်းတိုင်းတမူးမြို့မှာဒေသကာကွယ်ရေးတပ်ဖွဲ့တွေကစစ်ကောင်စီဘူးကြီးတရားဝယ်ဆိုင်ကဲကိုတိန်းစီခဲ့တယ်လို့သိရပါဗျ။တမူးမြို့ဝန်နန်းဖာလုံဇေလန်းစုံမှဖျက်တမ်းသွလာနေတဲ့ခရီးသွားပြည်သူများနဲ့ရင်းများကို Fighter Police Syrian တမူးကစစ်ဆီးမှုများပြုလုပ်ခဲ့စင်မှတိန်းစီခဲ့ကြတာပါ။ဒီလိုတိန်းစီရတာဟာတမူးမြို့အတွင်းစစ်ကောင်စီထောက်ကုံများရောင်းချခြင်းရှိမှရှိသိလို့တဲ့အတွက်စစ်ဆီးခဲ့တာဖြစ်တယ်လို့ Fighter Police Syrian တမူးကပြောပါဗျ။ ဆိုင်ကယ်စင်းနေလာတဲ့တို့ကိုစစ်ဆေးခဲ့ကြချိန်မှာအဲ့ဒီဆိုင်ကယ်ဟာခမရာ266ကဗိုလ်ကြီးဝဏဖြိုးရဲ့ဆိုင်ကယ်ဖြစ်တယ်လို့အတူပြပြောဆိုခဲ့တဲ့အတော့တင်စီခဲ့တာဖြစ်ပါတယ်။တကဆိုင်ကယ်ဆိုသိတယ်။အေးလောပဲလား။ဟာတင်နေ။အော်ဂျောင်းရှိပါဦး။ပြောလိုက်။ဗိုလ်ကြီးဝဏဖြိုးငါတို့တင်တယ်လို့ပြောလိုက်နော်။ Fighter Police CRM တမှုဟာစစ်ကောင်းစီလက်အောက်မှာတာဝန်မှထမ်းဆောင်လို့တဲ့ပြည်သူပတ်တော်သာ CRM ရဲတပ်ဖွဲ့ဝင်တွေနဲ့ဖွဲ့စည်းထားတာဖြစ်ပြီး စက်ကောင်းစီနဲ့ပတ်သက်တဲ့မြည်သည့်အရာကိုမဆိုစစ်စေးတွဲရှိပါကထမှန်သိသိမဲ့လို့လည်းအတိပေးထားပါရဲ့ရှင်